Hello အားလုံးမင်္ဂလာပါဒီနေ့တော့မသိစိတ်အကြောင်းနဲ့ပတ်သက်ပြီးတော့ညဝေပေးမှာဖြစ်ပါတယ်အဲ့တော့မသိစိတ်ဆိုတာဘာလဲပေါ့နော်လူတွေရဲ့စိတ်မှာကဒီတိစိတ်ဆိုတဲ့အရာအပြင်မသိစိတ်လည်းရှိရဆိုတာကိုလွန်ခဲ့တဲ့နှစ်ပေါင်း100ကျော်တုန်းကဒေါက်တာဆီမန်ဖရိုက်ဆိုတဲ့ဒီစိတ်ပညာရှင်ကြီးတယောက်ကရှာဖွေတွေ့ရှိခဲ့တယ်ပေါ့နော်အဲ့တော့ဒီဒေါက်တာဆီမန်ဖရိုက်ဆိုတာကတော့အစတုန်းကဆိုလို့ရှိရင်တော့သူကဒီအာယုံကျော်နဲ့ပတ်သက်တဲ့ဆရာဝန်တယောက်ပေါ့နော်အဲ့တော့ဒီနေ့တော့သူကဈေးရုံမှာလောင်းလဲနေနေသူ့ရဲ့ဆရာတယောက်ကလူနာတယောက်နဲ့စကားပြောနေတာကိုသူတွေးရှိသွားတာပေါ့နော်အဲ့တော့ခဏလောက်ကြာတဲ့အချိန်မှာကျတော့အဲ့ဒီလူနာကရွှေရွှေလန်းလန်းဖြစ်လာတာကိုသူတွေးရှိသွားတာပေါ့နော်အဲ့ဒီအချိန်ကနေစပြီးတော့သူကလူတယောက်ရဲ့ယောဂါကိုကုဖို့အတွက်ဆိုလို့ရှင်တော့သူ့ရဲ့ဒီရုပ်ခန္ဓာပိုင်းကနေကုလို့ရတဲ့အပြင်မှာသူ့ရဲ့စိတ်ပိုင်းဆိုင်ရာကနေလည်းကုလို့ရသေးတယ်ဆိုတာကိုတွေးရှိလာတာပေါ့နော်အဲ့ဒီအချိန်ကနေစပြီးတော့သူကစိတ်ပိုင်းဆိုင်ရာနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုလေ့လာခဲ့တယ်။အဲ့လိုလေ့လာရင်နေရင်းကနေသူကဘာကိုတွေးရှိလာလဲဆိုလို့ရှင်တော့လူတွေရဲ့စိတ်ပိုင်းဆိုင်ရာကဒီတိစိတ်ဆိုတဲ့အပြင်မှာမတိစိတ်ဆိုတဲ့အရာလည်းရှိနေတယ်ဆိုတာကိုသူတွေးရှိလာတာပေါ့နော်။အဲ့တော့တိစိတ်ဆိုတာဘာလဲပေါ့နော်။အဲ့တော့ဒီတိစိတ်ဆိုတာကြတော့မေတို့သိရှိနိုင်တဲ့အတိုင်းအတာထဲမှာပါဝင်တဲ့အကြောင်းအရာလေးတွေပေါ့နော်။အဲ့တော့တိစိတ်မှာကဒီစဉ်းစားတွေးခေါ်တာတွေရှိရယ်ပြီးလို့ရှင်တော့ဒီဆုံးဖြတ်ချက်ချတာတွေရှိရယ်ပြီးလို့ရှင်တော့ဒီကြိုးချောင်းဆင်ခြင်ပြီးတော့သုံးတက်တာတွေရှိရယ်ပေါ့နော်အဲ့တော့ဒီလူတွေရဲ့တိစိတ်ကမမြင်နိုင်တဲ့အစွမ်းကအကန့်အသက်ရှိရယ်အဲ့ဒါကြောင့်တိစိတ်ရဲ့ memory ကို short term memory ဆိုပြီးတော့ခေါ်ကြပါပေါ့နော်အဲ့တော့မတိစိတ်ထဲမှာကြတော့ဘာတွေပါနေလဲပေါ့နော်အဲ့တော့မတိစိတ်ထဲမှာကြတော့လူတွေရဲ့စိတ်ခံစားချက်တွေပါတယ်ပြီးလို့ရှင်တော့အဲ့ဒီလူတယောက်ရဲ့အကျဉ်းစရိုက်တွေပါတယ်အပြုတ်မှုတွေပါတယ်ပေါ့နော်ပြီးလို့ရှင်တော့ဒီမတိစိတ်ထဲမှာကဒီတိစိတ်ကမိတ်သွားတဲ့အကြောင်းအရာတွေအားလုံးကပါဝင်နေရအဲ့ဒါကြောင့်ဒီမတိစိတ်ရဲ့ memory ကို long term memory ဆိုပြီးတော့ခေါ်ကြရပေါ့နော်အဲ့တော့ဒီစိတ်ဝင်စားဖို့ကောင်းတဲ့အချက်ကဒီတိစိတ်နဲ့မတိစိတ်ကတဝက်ဖြစ်နေတာမဟုတ်ပဲနဲ့တိစိတ်ရဲ့အစိတ်အပိုင်းကမတိစိတ်ရဲ့အစိတ်ပိုင်းနဲ့ရှင်းလိုက်ပြီဆိုရှင်တော့အရန်ကိုနည်းတဲ့အချက်ပဲဖြစ်တယ်အဲ့တော့ဒီတိစိတ်က1% လောက်ပဲရှိတဲ့အချိန်မှာမတိစိတ်က99%လောက်ရှိနေရပေါ့နော်အဲ့တော့တချို့ကလည်းအဲ့ဒီ1% ကိုတချို့ကလည်း5%ရှိရလို့ပြောတယ်တချို့ကလည်းဒီမတိစိတ်ကဟောပေါ့နော်95%ရှိနေရဆိုပြီးတော့ပြောတယ်အဲ့တော့တချို့ကလည်းဒီတိစိတ်က10%လောက်ရှိပြီးတော့မတိစိတ်က90%ရှိရဆိုပြီးတော့ပြောကြရပါတော့အဲ့တော့ဘလို့ပဲပြောဒီတိစိတ်အပိုင်းကမတိစိတ်နဲ့ရှင်းလိုက်ပြီဆိုရှင်တော့အရန်ကိုနည်းနေရပေါ့နော်အဲ့တော့ကြောင့်မတိစိတ်ရဲ့လွမ်းမိုးမှုအားကအရန်ကို powerful ဖြစ်တယ်အရန်ကိုစွမ်းအားပြင်းထန်တယ်ပေါ့နော်အဲ့ဒါနဲ့ဒေါက်တာဆီမန်ဖရိုက်ကမတိစိတ်မရှိနေတဲ့အကြောင်းအရာတွေကိုသူကစတင်ပြီးတော့လေ့လာလာတယ်ပေါ့နော်အဲ့တော့အဲ့ဒီမသိစိတ်ထဲမှာရှိတဲ့အကြောင်းအရာတွေကိုသူလေ့လာတဲ့အချိန်မှာဘလိုနီးလန်းနဲ့တုံးတယ်ဆိုလို့ရှိရင်တော့ psycho analysis လို့ခေါ်တဲ့စိတ်ပိုင်းဆိုင်ရာစီစစ်တဲ့နည်းကိုအသုံးပြုခဲ့တယ်အဲ့တော့ဒီစိတ်ပိုင်းဆိုင်ရာစီစစ်တဲ့နည်းဆိုတာဘလို့လဲဆိုလို့ရှိရင်တော့ဥပမာလူတစ်ယောက်ကဖြစ်ရက်တစ်ခုဖြစ်လာပြီးအဲ့တော့အဲ့ဒီဖြစ်ရက်ပေါ်မှာသူကဟောပေါ့နော်အဲ့လိုမျိုးတုံ့ပြန်လိုက်တယ်အဲ့ဒီအချိန်မှာကျတော့ဒီစိတ်ပညာရှင်ကမေးရပေါ့နော်ဘာဖြစ်လို့အဲ့လိုတုံ့ပြန်တာလဲဆိုပြီးတော့အဲ့တော့အဲ့လိုမျိုးတုံ့ပြန်မှုရဲ့နောက်ွယ်မှာဆိုလို့ရှင်တော့သူ့ရဲ့ခံယူချက်တွေရှိနေမယ်သူ့ရဲ့ထင်မြင်ချက်တွေရှိနေမယ်သူ့ရဲ့ယုံကြည်ချက်တွေရှိနေမယ်ပေါ့နော်အဲ့တော့အဲ့ဒီခံယူချက်တွေထင်မြင်ချက်တွေယုံကြည်ချက်တွေကဘလို့ဖြစ်ပေါ်လာလဲဆိုပြီးတော့ဆက်ပြီးတော့လေ့လာတာပေါ့နော်အဲ့တော့ကိုယ့်ရဲ့လက်ရှိအခြေအနေကနေကိုအရင်တော့ကဘာတွေဖြစ်ခဲ့လဲဘာတွေကြုံခဲ့လဲငယ်ဘဝကဘလို့တွေကြုံခဲ့လဲဆိုပြီးတော့တဆင့်ဆင့်လေ့လာတော့ပါပေါ့နော်အဲ့တော့အဲ့ဒါကို psycho analysis လို့ခေါ်တာအဲ့တော့ဒေါက်တာဆီမန်ဖရိုက်ကလူတွေရဲ့ဒီစိတ်ပိုင်းဆိုင်ရာကိုစစ်လေ့လာနေရင်လည်းသူကလူတွေရဲ့ဒီစိတ်ပိုင်းဆိုင်ရာဖွဲ့စည်းပုံကိုအုပ်စု3ခုခွဲလိုက်လို့ရတယ်ဆိုပြီးတော့ထပ်မံပြီးတော့ဒီဟောပေါ့နော်တင်ပြခဲ့တယ်အဲ့တော့အဲ့ဒီအုပ်စု3ခုကတော့ပထမအုပ်စုကတော့ it ပေါ့နော်အဲ့တော့အဲ့ဒီ it ဆိုတာဘယ်လိုလဲဆိုလို့ရှင်တော့သူကအရန်ကိုခလေးဆန်တဲ့စိတ်ထားမျိုးပေါ့နော်အဲ့တော့ခလေးဆန်တဲ့စိတ်ထားမျိုးဆိုတာဘယ်လိုလဲဆိုလို့ရှင်တော့ဥပမာခလေးတယောက်ကသူကပိုက်စားတဲ့အချိန်ဆိုလို့ရှင်တော့ထမင်းစားလိုက်ရမှာအိတ်ချင်လာပြီဆိုလို့ရှင်တော့အိတ်လိုက်ရမှာသူဆော့ချင်တဲ့ချိန်ကျတော့ဆော့လိုက်ရမှာဆိုပြီးတော့အဲ့တော့ကိုယ့်ရဲ့စိတ်ပျော်ရွှင်မှုတစ်ခုတည်းကိုပဲအလေးထားတဲ့စိတ်အနေထားပေါ့နော်အဲ့တော့အဲ့ဒါက it ပေါ့နော်ဒုတိယစိတ်ပိုင်းဆိုင်ရာကဘယ်လိုလဲဆိုလို့ရှင်တော့ ego အဲ့တော့အဲ့ဒီ ego ကဘာလဲဆိုလို့ရှင်တော့ဥပမာကလေးတယောက်က
သူကသူ့ရဲ့မိခင်နဲ့အတူအပြင်တွားတယ်အဲ့တော့အပြင်မှာတခြားကလေးတယောက်နဲ့တွေ့ရဲ့အဲ့ဒီကလေးရဲ့လက်ထဲမှာကအယုတ်တွေရှိနေတယ်အဲ့တော့သူကအဲ့ဒီအယုတ်ကိုကြိုက်တဲ့အတွက်လူယူလိုက်ရပါတော့အဲ့ဒီချိန်မှာသူ့ရဲ့မိခင်ကဟာအဲ့လိုလုပ်လို့မရဘူးဒီအယုတ်ကသူများရဲ့ဟာဆိုပြီးတော့ဝင်ပြောဟန့်တားလိုက်ရပါတော့အဲ့ဒီချိန်မှာကလေးရဲ့စိတ်ထဲမှာကဒီလောကကြီးထဲမှာကဒီသူ့ဟာလားကိုဟာလားဆိုပြီးတော့စီရှိသေးပါလားဆိုပြီးတော့သိမြင်လာပါတော့အဲ့ဒီချိန်ကနေစပြီးတော့သူကအေကိုလို့ခေါ်တဲ့အတတွေကိုတိဆောက်လိုက်ရပါတော့နောက်တစ်ခုကြတော့ဘာလဲဆိုလို့ရှင်တော့ super ego အဲ့တော့ super ego ကဘာလဲဆိုလို့ရှင်တော့ဥမာကလေးတယောက်ကမှုတ်စားနေရဲ့အဲ့ဒီချိန်မှာသူ့ရဲ့မိခင်ကရောက်လာပြီးတော့အဲ့ဒီမုတ်ကိုညီမလေးကိုလည်းကျွေးလိုက်ပါအောင်ဆိုပြီးတော့ပြောလိုက်ရပါတော့အဲ့တော့ तू ကစားနေရမုတ်ကိုညီမလေးကိုကျွေးလိုက်ရပါတော့အဲ့တော့ဒီ super ego ဆိုတာကိုယ့်ရဲ့အတကိုလွန်ပြီးတော့သူတပားကိုဘေးကန်းတာတွေသူတပားကိုကူညီပေးတာတွေပေါ့နော်အဲ့တော့ဒီစိတ်အနေထား၃ခုကိုထင်သာမြင်သာရှိရဲ့ဥမာနဲ့နိုင်ရှင်ပြမယ်ဆိုလို့ရှင်တော့ဥမာကိုကအခုဒီကိုယ့်ရဲ့ဒီစိတ်ပျော်ရွှင်မှုအတွက်ဂိမ်းဆော့ချင်နေရပေါ့နော်ဒါပေမဲ့တစ်ဖက်မှာလည်းကိုယ့်ရဲ့အနာဂတ်အတွက်အရေးပါတဲ့စာလုပ်ရအောင်ပါအဲ့တော့ဒီမှာပေါ့နော်တစ်ဖက်ကဂိမ်းဆော့ချင်နေရတစ်ဖက်ကစာလုပ်ရမယ်ပေါ့နော်အဲ့ဒီချိန်မှာအေကိုကကြားမှာရှိနေတဲ့အနေထားအဲ့တော့ तू ကဘာလုပ်ရမှာလဲကိုယ့်ရဲ့ဒီ 8 ကိုပဲအနိုင်ပေးရမှာလား super ego ပဲအနိုင်ပေးရမှာလားဆိုပြီးတော့ကြားမှာဆုံးဖြတ်ပေးရတဲ့စိတ်အနေထားပေါ့နော်အဲ့တော့ဒီ fight ကလူတွေရဲ့မသိစိတ်ကို तू ကဘလို့ကောက်ချက်ချလဲဆိုလို့ရှင်တော့လူတွေရဲ့မသိစိတ်ကတဲ့ဟောပေါ့နော်ဒီ pressure mode ပေါ့နော်ဒီကိုယ့်ရဲ့စိတ်ပျော်ရွှင်ဖို့အတွက်တစ်ခုတည်းပဲအလေးထားရပေါ့နော်ပြီးလို့ရှင်တော့အဲ့ဒီမတိစိတ်ကအတ္တကြီးရယ်ပေါ့နော်ပြီးလို့ရှင်တော့ libido လို့ခေါ်တဲ့ဒီရာဂစိတ်ဆန္ဒတွေအရင်ညားတယ်ဆိုပြီးတော့ तू ကမတိစိတ်ကိုကောက်ချက်ချလိုက်ရပေါ့နော်အဲ့တော့မတိစိတ်ပေါ်မှာရှိရဲ့ဒီဒေါက်တာ Sigmund Freud ရဲ့ကောက်ချက်ချမှုကိုလူတော်တော်များများကလက်မခံနိုင်ကြဘူးအဲ့ဒီထဲမှာဆိုလို့ရှင်တော့သူ့ရဲ့တပည့်အရင်တယောက်ဖြစ်တဲ့ခါယွန်းနဲ့တယောက်အပါဝင်ဖြစ်ပါတယ်အဲ့တော့ခါယွန်းကတော့အစတုန်းကတော့ Freud နဲ့တကိုင်းထဲပဲပေါ့နော်ဒါပေမဲ့နောက်ပိုင်းကျတော့ Freud နဲ့ထင်မြင်ချက်ချင်းမတူတဲ့အတွက်သူက Freud ရဲ့ဂိုင်းကဏ္ဍကနေခွဲထွက်ပြီးတော့သူ့ဖလာသူဂိုင်းကဏ္ဍအတစ်ထောင်လိုက်ရပေါ့နော်အဲ့တော့ဒီမသိစိတ်ပေါ်မှာရှိတဲ့ခါယွန်းရဲ့ထင်မြင်ချက်ကလည်းအရင်ကိုစိတ်ဝင်စားဖို့ကောင်းတယ်အဲ့တော့ခါယွန်းကမသိစိတ်ပေါ်မှာဘလို့မြင်လဲဆိုလို့ရှင်တော့လူတွေရဲ့မသိစိတ်ကတဲ့ဒီသမုတ်တရားအောက်ခြေမှာရှိနေတဲ့ဂျွန်းစုလေးတွေကအားလုံးချိတ်ဆက်နေတဲ့အတိုင်းပဲပေါ့နော်လူတွေရဲ့မသိစိတ်ကလည်းနှက်ဆိုင်တဲ့အဆင့်မှာဆိုလို့ရှင်တော့အားလုံးကချိတ်ဆက်နေကြရပေါ့နော်အဲ့တော့အဲ့ဒီအရာကိုသူက the collective unconscious ဆိုပြီးတော့နာမည်ပေးခဲ့ပေါ့နော်အဲ့တော့အဲ့ဒီ the collective unconscious မှာဆိုလို့ရှင်တော့လူတွေအားလုံးနဲ့သက်ဆိုင်တဲ့လူတွေအားလုံးစုပေါင်းထားတဲ့အသိပညာလေးတွေရှိနေရဆိုပြီးတော့သူကပြောဆိုခဲ့ပေါ့နော်အဲ့တော့ခါယုံကထပ်ပြီးတော့လူတယောက်ရဲ့တာဝန်ကတဲ့သူ့ရဲ့မတိစိတ်ကပေးပို့နေတဲ့အကြောင်းအရာတွေသူ့ရဲ့မတိစိတ်ကပေးပို့နေတဲ့ message တွေကိုသိရှိအောင်လှုပ်ဆောင်ခြင်းပဲဖြစ်တယ်တဲ့အဲ့လိုသိရှိအောင်လှုပ်ဆောင်မှာပဲလူတယောက်ကကိုရှာဖွေတွေ့ရှိသွားမယ်ကိုယ့်ရဲ့အသက်ရှင်နေရတဲ့ရည်ရွယ်ချက်ကဘာလဲဆိုတာကိုတွေ့ရှိသွားမှာဖြစ်ပါတယ်ဆိုပြီးတော့သူကပြောဆိုခဲ့ပေါ့နော်အဲ့တော့လူတွေရဲ့မတိစိတ်ကလူတွေရဲ့တိစိတ်နဲ့ဆက်တွယ်ဖို့အမြဲစူးစမ်းနေရပေါ့နော်အဲ့တော့မတိစိတ်ကတိစိတ်နဲ့ဘလို့ဆက်တွယ်နေရလဲပေါ့နော်အဲ့ဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့ရှေ့တစ်ပတ်ကျရင်တော့ညဝီပေးမှဖြစ်တဲ့အတွက်စိတ်ဝင်စားတဲ့ဆိုလို့ရှိရင်တော့ page ကို see first လုပ်ထားလိုက်ပါနော် see you in this video bye Hello အားလုံးမင်္ဂလာပါဒီနေ့တော့မသိစိတ်ရဲ့ဆက်တွယ်မှုပုံစံတွေဆိုတဲ့ခေါင်းစဉ်လေးနဲ့ညှောက်ရည်ပေးမှာဖြစ်ပါတယ်အဲ့တော့မသိစိတ်ကလေမေရီတို့ရဲ့သိစိတ်နဲ့ဆက်တွယ်ဖို့အများတန်းလှုပ်ဆောင်နေလေးရှိကြရပေါ့နော်အဲ့တော့မသိစိတ်ရဲ့ဆက်တွယ်မှုပုံစံတွေကဘာတွေရှိလဲပေါ့နော်နံပါတ်1ကတော့အစင်မပြေမှုတွေဖြစ်အောင်ဖန်တီးပေးခြင်းအပြင်မသိစိတ်ကကိုယ်နဲ့ဆက်တွယ်လေးရှိရပေါ့နော်အဲ့တော့အဲ့ဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့မေရီကြုံဖူးတဲ့အတွေ့အကြုံလေးတစ်ခုကိုမျှဝေပေးချင်ပါတယ်အဲ့ဒီတုန်းကမေရီကဒီနိုင်ငံခြားမှာကျောင်းတက်နေတဲ့အချိန်တုန်းကပေါ့နော်အဲ့ဒီနေ့ကကျောင်းပိတ်ရက်တရက်ပေါ့နော်အဲ့ဒါနဲ့တကယ်ချင်းပြန်စုပြီးတော့ခရီးတိုလေးထွက်မယ်ဆိုပြီးတော့ခရီးထွက်လာချတာခရီးထွက်လာပြီးတော့တိတ်မကြခင်မှာပဲအဖွက်ထဲကတယောက်ကဘာပြောလာလဲဆိုလို့ရှင်တော့သူ့ passport ကကြံခဲ့ပြီးတဲ့
အဲ့ဒါနဲ့နေကလည်းတော်တော်မြင့်နေပြီအချိန်ကလည်းနောက်ကျနေပြီပေါ့နော်အဲ့နဲ့ပြန်သွားပြီးလည်းယူမနေချင်တော့ပေါ့နော်အဲ့ဒါနဲ့သူ့ဘာမှမဖြစ်ဘူးပေါ့နော်ចောင်းတက်ကက်လည်းရှိနေရပဲတကယ်လို့ကိတ်တွေမှာစစ်စစ်ခံရတဲ့အချိန်ကျရင်လည်းចောင်းတက်ကက်ပြလိုက်မယ်ဆိုပြီးတော့မိတို့ကခီးကိုဆက်လာကြတယ်အဲ့တော့ကိတ်ရောက်တဲ့အချိန်မှာကျတော့စစ်စစ်ခံရပါပေါ့နော်ခါတိုင်းဆိုလို့ရှိရင်တော့အဲ့ဒီကိတ်မှာဘာမှတိတ်ပြီးတော့မစစ်စေချဘူးဘာဖြစ်လို့လဲဆိုလို့ရှိရင်တော့သူတို့မြို့မှာရှိတဲ့ကျောင်းမှာတက်နေကြတဲ့လူတွေဖြစ်တယ်ဆိုတာကိုသူတို့သိတဲ့အတွက်ကြောင့်မလို့ပေါ့နော်ဒါပေမဲ့အဲ့ဒီနေ့ကထူးထူးဆန်းဆန်းတော်တော်လေးကိုစစ်စစ်ခံလိုက်ရတာအဲ့တော့တော်တော်လေးကိုစစ်စစ်ခံလိုက်ရပြီးတော့အဲ့မှာအချိန်တော်တော်ကြာပြီးရဲ့နောက်ပိုင်းမှာပဲပြီးသွားကြပါပေါ့နော်အဲ့ဒါနဲ့အဲ့ဒီကနေပြီးရဲ့အချိန်မှာကျတော့ခရီးကို80ကြတယ်80ပြီးတော့တိတ်မကြခင်မှာပဲဂါဘိန်းကထပ်ပေါက်သွားပြန်တာအဲ့ဒါနဲ့ထွက်လာကြတဲ့တခုပြီးတခုဖြစ်နေတဲ့အတွက်ကြောင့်မို့လို့တချို့ကလည်းခရီးကိုမဆက်ချင်ကြတော့ဘူးဒါပေမဲ့အများစုကတော့ဒီခရီးနဲ့ပတ်သက်ပြီးတော့စီစဉ်ထားတာနဲ့ကြာနေပြီဖြစ်တဲ့အတွက်ကြောင့်မို့လို့ဂါဘိန်းပေါက်တာကိုပြင်ပြီးသွားရင်တော့80ကြမယ်ဆိုပြီးတော့ပြောနေကြပါတော့အဲ့ဒီအချိန်မှာပဲအကိုကြီးတယောက်ကသူကြုံခဲ့ဘူးတဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့မျှဝေပေးရပါတော့သူတို့ရောက်မှရှိရဲ့ NDG တယောက်ကလည်းတနေ့တော့သူ့အမျိုးသားကလေအရန်အောက်လာတဲ့အတွက်ကြောင့်မလို့ပေါ့နော်သူ့အမျိုးသားကိုဈေးကမ်းပို့မယ်ဆိုပြီးတော့သူကလောက်တာပေါ့နော်အဲ့ဒီနေ့မှာပဲထူးထူးဆန်းဆန်းသူတို့အိမ်ရှိရဲ့ဆိုင်ကဲကဘလုံးမှဆက်နိုးလို့မရတာအဲ့ဒါနဲ့သူကပေါ့နော်လက်မလျှော့ပဲနဲ့သူတို့ရောက်မှရှိရဲ့တခြားကလေးတွေကိုအကူညစ်တောင်းပြီးတော့သူ့အမျိုးသားကိုဈေးကမ်းရအောင်ခေါ်တော့လိုက်တာဈေးကမ်းရောက်တဲ့အချိန်မှာကျတော့ဆရာဝန်ကဈေးမားထိုးပေးလိုက်ပြီးတော့သူ့အမျိုးသားကအဲ့ဒီနေ့လည်မှာပဲဆုံးသွားတာပေါ့နော်အဲ့တော့အဲ့ဒီအကူကြီးကပြောတာပေါ့နော်တခါတည်းကြရင်တဲ့ရှေ့မှာမမြင်နိုင်တဲ့အန်ဒီရီရှိတဲ့အတွက်ကြောင့်မလို့ကိုမသိစိတ်ကကိုဟန့်တားနေရပေါ့နော်အဲ့လိုမျိုးတွေဟန့်တားခံရပြီဆိုလို့ရှိရင်တဲ့ကိုကားတဲ့ရှစ်ဆက်ပြီးမတိုးတာကောင်းတယ်ပေါ့နော်အဲ့တော့အဲ့ဒီအကူကြီးပြောတာကိုနားထောင်ပြီးတဲ့အချိန်မှာကျတော့တော်တော်များများကလက်ခံလိုက်ကြတယ်ပြီးတော့အဲ့ဒီကနေလမ်းတစ်ဘက်မှာပြန်ပြီးတော့လက်ပြန်လာကြပါတော့နော်အဲ့တော့ဒီအစင်မပြေမှုတွေဖြစ်အောင်အစင်မပြေမှုတွေနဲ့ကြုံတွေ့အောင်ဖန်တီးပြီးတော့ကိုမတိစိတ်ကကိုကာကွယ်ပေးနေတတ်တယ်ပေါ့နော်ဒါကမတိစိတ်ရဲ့ဆက်တွယ်မှုပုံစံတွေထဲကတစ်မျိုးဖြစ်တယ်နောက်ထပ်မတိစိတ်ရဲ့ဆက်တွယ်မှုပုံစံတစ်မျိုးကဘာလဲဆိုလို့ရှိရင်တော့အလားတူပြဿနာတွေကိုပဲထက်ခါကြုံရစီရအဲ့တော့ဒီဟွာပေါ့နော်ကိုယ့်ရဲ့စီးပွားရေးမှာပဲဖြစ်ဖြစ်ကိုယ့်ရဲ့အချက်ရေးမှာပဲဖြစ်ဖြစ်ကိုယ့်ရဲ့လူမှုဆက်ဆံရေးမှာပဲဖြစ်ဖြစ်အလားတူပြဿနာမျိုးတွေနဲ့ထက်ခါကြုံနေရပြီဆိုလို့ရှင်တော့ကိုယ့်ရဲ့ဒီဟွာပေါ့နော်တခြားပြင်ပကအရာနဲ့လူတွေကိုပြောင်းလဲဖို့လောက်တာထက်စားလို့ရှင်တော့ကိုယ်စိတ်ကိုပြန်ပြီးတော့ကြည့်ဖို့လိုလာပြီကိုယ်စိတ်ထဲမှာရှိနေတဲ့ကိုယ့်ရဲ့ခံယူချက်တွေကိုယ့်ရဲ့ယုံကြည်ချက်တွေကိုယ့်ရဲ့တန်ဖိုးထားမှုတွေကိုပြန်ပြီးတော့စစ်ဆေးဖို့အချိန်တန်လာပြီပေါ့နော်အဲ့တော့အဲ့ဒီတခါတည်းကျတော့ကိုယ့်အတွက်အကျိုးမရှိတဲ့ခံယူချက်တွေယုံကြည်ချက်တွေကြောင့်ကိုအဲ့လိုမျိုးအလားတူပြဿနာမျိုးတွေကိုပဲထက်ခါကြုံနေရစီရပေါ့နော်အဲ့တော့ဒီလိုမျိုးအလားတူပြဿနာမျိုးတွေကြုံရခြင်းကလည်းကိုယ့်ရဲ့မသိစိတ်ရဲ့ဆက်တွယ်မှုပုံစံတစ်မျိုးပဲပေါ့နော်နောက်ထပ်မသိစိတ်ရဲ့ဆက်တွယ်မှုပုံစံတစ်မျိုးကဘာလဲဆိုလို့ရှင်တော့အိမ်မက်အဲ့တော့အိမ်မက်နဲ့ပတ်သက်ပြီးတော့လူတွေကဘလို့ပြောကြတယ်ဆိုလို့ရှင်တော့အိမ်မက်ဆိုတာတဲ့သိစိတ်နဲ့မသိစိတ်ရဲ့ဘောင်းကူးတရားတဲ့အဲ့တော့အိမ်မက်နဲ့ပတ်သက်ပြီးတော့မေရီရဲ့အတိ NDG တယောက်ကြုံခဲ့ရတယ်အတွေ့အကြုံလေးတစ်ခုကိုပြန်ပြီးတော့ညှောက်ဝေပေးခြင်းနဲ့အဲ့တော့အဲ့ဒီ NDG ကသူကညနေခင်းဆိုလို့ရှင်တော့စိုင်ဖွင့်ပြီးတော့အသားကင်တွေရောင်းတာအဲ့တော့သူကညနေခင်းကျရင်တော့သူရောင်းဖို့အသားတွေကိုမနက်ပိုင်းမှာဆိုလို့ရှင်တော့သူကတေးချလေးလုပ်ပြီးတော့အစံပလာတွေတေးချနက်ပြီးတော့ထားတာပေါ့နော်အဲ့တော့အဲ့ဒီနေ့ကလည်းသူကခါတိုင်းလိုမျိုးပဲအကုန်လုံးပြင်ဆင်ပြီးတော့သူ့အသားတွေအားလုံးကိုဟွာပေါ့နော်နက်ထားပြီးတဲ့အချိန်မှာကျတော့သူကနေ့လေကျတော့တကြီးတမောအိတ်လိုက်တာအဲ့တော့အဲ့လိုမျိုးအိတ်တဲ့အချိန်မှာထူးဆန်းတဲ့အိမ်မက်တစ်ခုမက်လာတာအဲ့ဒါဘာလဲဆိုလို့ရှင်တော့သူနက်ထားတဲ့အသားမှာတဲ့စားတွေထည့်ဖို့မိတ်သွားပြီးတော့သူကအိမ်မက်ထဲမှာထပြီးတော့အဲ့ဒီအသားတွေမှာစားတွေလိုက်ထည့်နေတာပေါ့နော်အဲ့တော့အဲ့ဒီအနေကြီးကဒီအသားကင်ရောင်းနေရအရင်ကိုကြာနေပြီဒီစားထည့်ဖို့မိတ်တယ်ဆိုတာသူတခါမှမဖြစ်ခဲ့ဘူးတဲ့အတွေ့အကြုံမျိုးပေါ့နော်ဒါပေမဲ့အဲ့လိုမျိုးထူးထူးဆန်းဆန်းအိမ်မက်မက်တဲ့အတွက်ကြောင့်မို့လို့သူကတေးချအောင်ဆိုပြီးတော့ပြန်သွားပြီးတော့စစ်ဆေးကြည့်အောင်အဲ့တော့တကယ်ပဲသူနက်ထားတဲ့အသားမှာစားလုံးဝမထည့်ရဘူးဆိုတာတွေ့သွားတာပေါ့နော်အဲ့တော့တော်တော်ထူးဆန်းလို့ပြောရမှာပေါ့နော်ဒီလိုမျိုးအိမ်မက်မက်တယ်ဆိုတာ
အဲ့တော့ဒီဟွာပေါ့အိမ်မက်တိုင်းကတော့ကိုမတိစိတ်ကဆက်တွယ်နေရမျိုးတွေတော့မဟုတ်ဘူးအိမ်မက်အများစုကတော့ကိုယ့်ရဲ့အုံနောက်ကတူလက်ခံရရှိခဲ့တဲ့တည်င်းအချက်လက်တွေကိုပြန်လဲပြီးတော့ရှင်းလင်းတာဖြစ်တဲ့အတွက်ကြောင့်မို့လို့မှတ်တဲ့အိမ်မက်တွေဖြစ်ပါတယ်အဲ့ဒါကြောင့်မို့လို့အိမ်မက်အများစုကဟွာပေါ့နော်ရှုပ်ရှက်ခတ်ပြီးတော့လေဝေဝါးပြီးတော့ဘာတွေမှမသိဘူးပေါ့နော်မနဲ့နိုးလာတဲ့အချိန်ကျရင်ဟွာပေါ့နော်အကုန်မိတ်သွားပြီအဲ့လိုမျိုးအိမ်မက်တွေဖြစ်နေတတ်ကြတယ်ပေါ့နော်ဒါပေမဲ့တချို့အိမ်မက်တွေကြတော့အဲ့လိုမျိုးဝေဝါးနေတာမျိုးမဟုတ်ဘူးတကယ်ကိုလုံးဝကိုရှင်းလင်းနေတတ်တယ်ပေါ့နော်ရှင်းလင်းတာကဘယ်လောက်ထိတောင်ရှင်းလင်းလဲဆိုလို့ရှင်တော့အိမ်မက်နေရလားတကယ်ဖြစ်နေတာလားဆိုတော့ကိုဝေခွဲရခက်လောက်အောင်အထီတောင်ဖြစ်တတ်တယ်ပေါ့နော်ပြီးတော့အဲ့လိုကြီးလူမျိုးအိမ်မက်ကလည်းဘယ်လောက်ပဲကြာသွားမမိနေတော့ပဲပြီးတော့အဲ့ဒီလူမျိုးအိမ်မက်အများစုကိုဘယ်အချိန်မှပဲမက်တက်လဲဆိုလို့ရှင်တော့မနဲ့ဝေလင်းဖြစ်တဲ့အချိန်မျိုးတွေမှာမက်တာတွေများတယ်ပြီးတော့အဲ့ဒီလူမျိုးအိမ်မက်အများစုကဘလို့အိမ်မက်အမျိုးအစားတွေဖြစ်နေတတ်လဲဆိုလို့ရှင်တော့နမိတ်ပြတဲ့အိမ်မက်မျိုးတွေဖြစ်နေတတ်ကြတယ်နမိတ်ပြတဲ့အိမ်မက်တွေကလည်းဒီဟွာပေါ့နော်အချိန်တိုတွင်းမှာဖြစ်လာတာတွေကတော်တော်ရှားတယ်တချို့နမိတ်ပြတဲ့အိမ်မက်တွေဆိုလို့ရှင်တော့အချိန်10နှစ်အနည်း20ကြာပြီးနောက်ပိုင်းမှာဖြစ်လာတာမျိုးတွေလည်းရှိတယ်အဲ့တော့ကိုမတိစိတ်ကအလောက်ထိအချိန်ကြာပြီးနောက်ပိုင်းမှာဖြစ်လာမဲ့အိမ်မက်မျိုးကိုဘာလို့အခုချိန်မှာနမိတ်ပြပြီးတော့ဖော်ပြနေရလဲပေါ့နော်အဲ့တော့ဒီကိုမတိစိတ်ကကိုအဲ့လိုမျိုးနမိတ်ပြပြီးတော့ဖော်ပြရဲဆိုတာကကိုယုံကြည်နဲ့ခိုင်မာနဲ့ဒီလမ်းကိုပဲဆက်လျှောက်ပါဆိုပြီးတော့ပြောပြချင်တဲ့အတွက်ကြောင့်မို့လို့သူကကိုဒီလိုမျိုးအိမ်မက်ကိုနမိတ်ဖော်ပြပြီးတော့မက်ခိုင်းတာပေါ့နော်အဲ့တော့ဒီအိမ်မက်ကလည်းကိုယ့်ရဲ့မတိစိတ်ရဲ့ဆက်တွယ်မှုပုံစံတွေထဲကတစ်မျိုးပေါ့နော်နောက်ထပ်မတိစိတ်ရဲ့ဆက်တွယ်မှုပုံစံတစ်မျိုးကဘာလဲဆိုလို့ရှင်တော့ပြင်ပကအကြောင်းအရာတွေပြင်ပကအချက်အလက်တွေနဲ့ကိုလာပြီးတော့ကိုကြီးလမ်းပြမှုပေးတာအဲ့တော့တခါတလေမှကြာရင်လေကိုကရှစ်ဆက်ပြီးတော့ဘာလုပ်ရမှန်းမသိတော့ဘူးပြီးလို့ရှင်တော့ဘယ်လမ်းကိုရွေးချယ်ရမှန်းမသိတော့ဘူးဖြစ်နေရပါတော့လုံးဝမျိုးနှင်းချက်လုံးဝမရှိတော့ဘူးလို့ခန်းစားလာရတဲ့အချိန်မျိုးတွေမှာပေါ့နော်အဲ့ဒီအချိန်မျိုးတွေမှာဆိုလို့ရှင်တော့မတိစိတ်ကကိုတခြားပြင်ပကအကြောင်းအရာတွေအချက်အလက်တွေကိုသုံးပြီးတော့ကိုလာပြီးတော့လမ်းညွှန်မှုတွေပေးလိမ့်ရှိတယ်ဘယ်လိုမျိုးတွေလဲဆိုလို့ရှင်တော့တခါတလေကျရင်တော့စာအုပ်တအုပ်ဖတ်လိုက်မိတဲ့အတွက်ကြောင့်မို့လို့လမ်းစာပြန်မြင်သွားတာမျိုးတွေပေါ့နော်တချို့ကလည်းတချင်းတပုတ်ကြားလိုက်ရတဲ့အတွက်ကြောင့်မို့လို့တချို့ကလည်းဟောပေါ့နော်လူတယောက်ပြောလိုက်တဲ့စကားတစ်ခွန်းကြောင့်မို့လို့တချို့ကလည်းရုပ်ရှင်စကားချင်းနဲ့စကားထက်ကဆက်လန်တစ်ခုကြောင့်မို့လို့ဟောပေါ့နော်ဘာဆက်လုပ်ရမှာလဲဆိုတော့ကိုတိသွားတာမျိုးတွေပေါ့နော်အဲ့တော့အဲ့လိုမျိုးပေါ့နော်တခြားပြင်ပကအချက်အလက်တွေအကြောင်းအရာတွေကိုတုံးပြီးတော့ကိုလာပြီးတော့လမ်းစာပြန်မြင်အောင်လှုပ်ဆောင်ပေးခြင်းကလည်းကိုယ့်ရဲ့မတိစိတ်ရဲ့ဆက်သွယ်မှုပုံစံတစ်မျိုးပဲအဲ့တော့နောက်ဆုံးပေါ့နော်မတိစိတ်ရဲ့ဆက်သွယ်မှုပုံစံတွေထဲကနောက်ဆုံးပုံစံကဘာလဲဆိုလို့ရှင်တော့ကိုအမက်မထင်မဲနဲ့လွတ်ခနဲနဲ့ပြောလိုက်မိတဲ့စကားတွေပြီးလို့ရှင်တော့မားပြီးတော့ရေးလိုက်မိတဲ့စာတွေပြီးလို့ရှင်တော့ရောင်ပြီးတော့လှုပ်လိုက်မိတဲ့လှုပ်ရက်တွေပေါ့နော်အဲ့တော့အဲ့ဒီအကြောင်းအရာတွေအားလုံးကလည်းကိုယ့်ရဲ့မသိစိတ်တွေမှာရှိနေတဲ့အကြောင်းအရာတွေအဲ့တော့ကိုကလွတ်ခနဲနဲ့ထွက်လာတဲ့အကြောင်းအရာတွေဖြစ်နေတတ်တယ်ပေါ့နော်အဲ့တော့မသိစိတ်ကတော်တော်လေးကိုစိတ်ဝင်စားဖို့ကောင်းတယ်ဘာဖြစ်လို့လဲဆိုလို့ရှင်တော့မသိစိတ်ထဲမှာရှိတဲ့အကြောင်းအရာတွေကတခါတလေကျရင်တော့ကိုယ့်ရဲ့သိစိတ်မှာရှိနေတဲ့အကြောင်းအရာနဲ့လုံးဝဆန့်ကျင်ဘက်ဖြစ်နေတတ်တယ်ပေါ့နော်အဲ့တော့ကိုယ့်ရဲ့သိစိတ်ကတော့ကိုကဒီလူကိုအရင်ချစ်တယ်လို့ထင်နေပေမဲ့ကိုယ့်ရဲ့မသိစိတ်ကဒီလူကိုလုံးဝမချစ်ဘူးဖြစ်နေတတ်တယ်ပေါ့နော်ကိုယ့်ရဲ့တိစိတ်ကဒီလူကိုငါလုံးဝမချစ်ဘူးလို့ထင်ထားပေမဲ့ကိုယ့်ရဲ့မတိစိတ်ကဒီလူကိုအရင်ချစ်နေတတ်တာမျိုးတွေလည်းရှိနေတတ်တယ်ပေါ့နော်အဲ့တော့ဒီမတိစိတ်ကဘေးပုလာတဲ့အကြောင်းအရာတွေကိုကိုကနားထောင်ပြီးတော့အဲ့ဒီမတိစိတ်မှာရှိနေတဲ့အကြောင်းအရာပါဒီတဲ့ဆိုတာကိုဟောပေါ့နော်အနက်ပြန်ဖို့တက်ဖို့တော့လိုတာပေါ့နော်အဲ့တော့ဒီအချက်၅ချက်ကတော့မေရီလေးလာမိတော့ပေါ့နော်မတိစိတ်ကကိုဆက်တွယ်ဖို့လှုပ်ဆောင်နေတဲ့အချက်လေးတွေဖြစ်တယ်တကယ်လို့မိတ်ဆွေမှာမိတ်ဆွေကြုံတွေ့ရတဲ့အကြောင်းအရာတွေရှိမယ်ဒါမှမဟုတ်ဒီအချက်၅ချက်အပြင်မှာတခြားအချက်တွေလည်းရှိရဆိုလို့ရှိရင်တော့ comment မှာမျှဝေပေးခဲ့ပါအဲ့တော့မတိစိတ်ကပေးပို့လာတဲ့အကြောင်းအရာတွေ message တွေကိုဘယ်လိုပြန်ပြီးတော့အနက်ခေါ်ရမှာလဲ
ဆိုတဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့ရှစ်တစ်ပတ်ကြာရင်တော့ဆက်ပြီးတော့မျှဝေပေးမှာဖြစ်တဲ့အတွက်စိတ်ဝင်စားတဲ့ဆိုလို့ရှိရင်တော့ page ကို see first လောက်ထားလိုက်ပါနော် see you in next video bye hello အားလုံးမင်္ဂလာပါဒီနေ့တော့ကိုမတိစိတ်ကပြီးပို့လာတဲ့ message ကိုဘလို့ပြန်ပြီးတော့အနက်ဖော်ရမှာလဲဆိုတဲ့ခေါင်းစဉ်လေးနဲ့မျှဝေပေးမှာဖြစ်ပါတယ်အဲ့တော့တကယ်တမ်းပြောမယ်ဆိုလို့ရှိရင်တော့ဒီနေ့ရဲ့ခေါင်းစဉ်ကမျှဝေစရာအကြောင်းအရာတွေအများကြီးရှိတဲ့ခေါင်းစဉ်အကြီးတစ်ခုပေါ့နော်အဲ့တော့အဲ့ဒီအကြောင်းအရာတွေထဲကနေလူတော်တော်များများကြုံတွေ့ရတဲ့ဖြစ်ရက်နဲ့ကိုက်ညီမဲ့ဖြစ်ရက်တစ်ခုကိုဥပမာထားပြီးတော့မျိုးမျှဝေပြီးသွားပါမယ်အဲ့တော့ဒီနေ့တော့မီလီစီကိုလူတယောက်ကဆက်တွေ့လာပေါ့နော်သူမီလီစီကိုဆက်တွေ့လာရတဲ့အကြောင်းရင်းကဒီလိုသူကတဲ့ဒီစိုးရိမ်ပူပန်မှုတွေမကြာခဏခံစားနေရတဲ့အတွက်ဘယ်လိုလုပ်ရမှာလဲဆိုပြီးတော့မြင်မြန်လာတာပေါ့နော်အဲ့ဒါနဲ့မီလီကလည်းသူ့ပြန်ပြီးမေးလိုက်တယ်စိုးရိမ်ပူပန်မှုဖြစ်စေရတဲ့စိုးရိမ်ပူပန်မှုကိုခံစားရစေရတဲ့အကြောင်းရင်းတွေကဘာတွေလဲဆိုပြီးတော့မြင်ရသူပြန်ပြီးမေးလိုက်ရပေါ့နော်အဲ့ဒါနဲ့သူကဘယ်လိုပြန်ဖြေလဲဆိုလို့ရှိရင်သူစိုးရိမ်ပူပန်မှုတွေကိုခံစားရတဲ့အဓိကအကြောင်းရင်းတွေကဘာတွေဖြစ်နေလဲဆိုလို့ရှိရင်တော့သူအားတဲ့ဒီအလုပ်တစ်ခုခုလုပ်လိုက်ပြီးပြီဆိုလို့ရှိရင်တော့သူမျောလင့်ထားတဲ့အတိုင်းသူထင်မှတ်ထားတဲ့အတိုင်းဖြစ်မလာမှာကိုတွေးပြီးတော့စိုးရိမ်နေတာတဲ့အဲ့ဒါနဲ့မေရီကသူ့မေးလိုက်ရပါတော့ကိုထင်မှတ်ထားတဲ့အတိုင်းဖြစ်မလာမှာကိုစိုးရိမ်နေရဆိုတော့ဘလို့တွေဖြစ်လာဖို့ကိုမျောလင့်ထားလို့လဲဆိုပြီးတော့ပြန်ပြီးမေးလိုက်ရပါတော့အဲ့ဒါနဲ့သူတခုခုလှုပ်လိုက်ပြီးပြီဆိုလို့ရှိရင်တဲ့အဲ့ဒီအလုပ်ကတဲ့လုံးဝပေါ့နော်ပြည့်ပြည့်စုံနေမှာသူကကြိုက်တာတဲ့အမားအရင်ရှိတာမျိုးတွေသူလုံးဝမကြိုက်ဘူးနော်သူနဲ့ဒီဟောပေါ့နော်စကားတွေအပြန်အလှန်ပြောရင်းနဲ့မေရီယာဘာတတိထားမိလာလဲဆိုလို့ရှိရင်သူကတခုခုလှုပ်လိုက်ပြီဆိုတိုင်းအဲ့ဒီအရာကလုံးဝပြည့်ပြည့်စုံနေမှာ perfect ဖြစ်နေမှာကြိုက်တဲ့လူစားမျိုးဖြစ်နေရပါတော့အဲ့တော့အဲ့လိုမျိုးစံနှုန်းတမက်ချက်ရှိတဲ့လူမျိုးကဘလို့ဖြစ်လိမ့်ရှိတယ်ဆိုလို့ရှင်တော့ကိုလည်းအမားလုံးဝမခံတယ်လို့တခြားလူအမားလုံးမိနေလုံးဝမကြိုက်တဲ့အစွန်းရောက်တဲ့လူမျိုးဖြစ်နေတတ်တယ်ပေါ့နော်အဲ့ဒါနဲ့မေရီယာတို့ပြန်ပြီးတော့ဘလို့ပြောလိုက်လဲဆိုလို့ရှိရင်တော့ကိုလှုပ်လိုက်တဲ့အလုပ်တိုင်းကအားလုံးပြည့်ပြည့်စုံနေရမယ် perfect ဖြစ်နေရမယ်ဆိုတဲ့စံနှုန်းအစားပေါ့နော်အလုပ်တိုင်းကိုငါအကောင်းဆုံးလုပ်မယ်ပေါ့နော်အဲ့တော့အကောင်းဆုံးလုပ်တဲ့ဂျားတဲ့ကနေအမားဖြစ်လာရင်လည်းအဲ့ဒီအမားကိုငါလက်ခံပြီးတော့အဲ့ဒီအမားနဲ့ပြန်တင်ယူပြီးတော့နောက်တစ်ခေါက်ကျရင်တော့ပူကောင်းအောင်လုပ်မယ်ဆိုတဲ့စံနှုန်းမျိုးကိုပြောင်းကြည့်လိုက်မယ်ဆိုရင်ရောဆိုပြီးတော့မိကသူ့အကြံပေးလိုက်ရပေါ့နော်အဲ့ဒါနဲ့သူကခဏလောက်စဉ်းစားကြည့်ပြီးတော့တဲ့တကယ်လုံးတဲ့အဲ့လိုမျိုးစံနှုန်းပြောင်းလိုက်တဲ့အချိန်မှာဆိုလို့ရှိရင်တဲ့သူ့ရဲ့ဇိုးရိမ်ပူပန်မှုတော်တော်များများကရော့ချသွားတယ်ပေါ့နော်ဒါပေမဲ့တဲ့တကယ်လုံးတဲ့သူကအဲ့လိုမျိုးစံနှုန်းကိုပြောင်းလိုက်တဲ့အချိန်မှာသူကအမားတစ်ခုခုလှုပ်လိုက်မိလို့သူများတွေကသူ့ကိုလက်မခံနိုင်တော့ဘူးဆိုရင်ဘယ်လိုလုပ်မှာလဲတဲ့အဲ့ဒါနဲ့မေရီယာသူ့ပြန်ပြီးပြောလိုက်ရပေါ့နော်သူများကကိုလက်ခံတယ်ဆိုတာထက်အရင်ဆုံးပေါ့နော်ကိုလက်ခံနိုင်ဖို့ကအရေးကြီးရဆိုပြီးပြောလိုက်ရပေါ့နော်အဲ့တော့ तू ကအချိန်တော်တော်ကြာတဲ့အထိတိတ်ဆိတ်သွားပေါ့နော်ပြီးမှပဲ तू ကပြန်ပြီးပြောလာတယ်ကျေးဇူးတင်ပါတယ်တဲ့ကိုလက်ခံဖို့မိတ်နေတာကိုတတိပေးလိုက်တဲ့အတွက်ကြောင့်မလို့ကျေးဇူးတင်ပါတယ်ဆိုပြီးပြန်ပြောလာတယ်ပေါ့နော်အဲ့တော့မေရီတို့ရဲ့ဒီဘဝမှာပေါ့နော်ဒီကြုံတွေ့ရတဲ့အစမပြေမှုတွေအများစုကဘာနဲ့သက်ဆိုင်နေလဲဆိုလို့ရှိရင်တော့မိတို့ရဲ့စိတ်ထဲမှာတက်မှတ်ထားတဲ့စံနှုန်းနဲ့သက်ဆိုင်နေတာပေါ့နော်အဲ့တော့လက်တွေ့ကမိတို့ရဲ့စံနှုန်းအတိုင်းဖြစ်မလာတဲ့အချိန်မှာကြတော့စိတ်ထဲမှာဂတိကအောက်ဖြစ်တာတို့ဒေါသထွက်တာတို့ဝမ်းနည်းတာတို့စိုးရိမ်ပူပန်တာတို့အစရှိတဲ့ခံစားချက်တွေကိုခံစားလာရပါတော့အဲ့တော့အဲ့ဒီခံစားချက်တွေကကိုယ့်ရဲ့မတိစိတ်ကကိုယ်ပေးပို့လိုက်တဲ့ message တွေပဲအဲ့တော့ကိုကအဲ့ဒီ message တွေကိုလက်ခံရရှိပြီဆိုလို့ရှင်တော့ကိုရဲ့စိတ်ထဲမှာတက်မှတ်ထားတဲ့စံနှုန်းတွေကိုကိုကပြန်ပြီးတော့စစ်ကြည့်ရတော့မှာပေါ့နော်ပြန်ပြီးတော့ချိန်ညှိပေးရတော့မှာပေါ့နော်အဲ့တော့လူတွေရဲ့စံနှုန်းတက်မှတ်ချက်တွေကတခါတလေမှဆိုလို့ရှင်တော့လက်တွေ့ရဲ့လိုအပ်ချက်ထက်အရန်ကိုနှိမ်ပါနေတတ်တယ်ပေါ့နော်အဲ့တော့အဲ့လိုမျိုးအရန်နှိမ်ပါတဲ့အခြေအနေမျိုးတွေမှာရောက်နေရဆိုလို့ရှင်တော့ကိုရဲ့ဒီစံနှုန်းတက်မှတ်ချက်တွေကိုပြန်ပြီးတော့မြင့်တင်ပေးရတော့မှာပေါ့နော်ကိုပြန်ပြီးတော့ဒီအသိပညာပိုင်းနဲ့ပတ်သက်ပြီးတော့ကျွယ်ဝအောင်လုပ်ရမှာတော့ကိုရဲ့ဒီskill တွေကိုပြန်ပြီးတော့မြင့်တင်အောင်လုပ်ပေးရမှာတော့အစရှိတာတွေကိုလှုပ်ဆောင်ပေးရတော့မှာပေါ့နော်အဲ့တော့တခါတလေမှာလူတွေရဲ့ဒီစံနှုန်းတက်မှတ်ချက်ကလက်တွေ့လိုအပ်ချက်နဲ့အရန်ကိုမြင့်နေတတ်တယ်ပေါ့နော်ခုနကဥမာအတိုင်းဆိုလို့ရှင်တော့အဲ့ဒီလူကသူ့ရဲ့စံနှုန်းတက်မှတ်ချက်ကလက်တွေ့လိုအပ်ချက်ထက်အများကြီးမြင့်နေရပေါ့နော်အဲ့တော့အဲ့လိုမျိုးလက်တွေ့လိုအပ်ချက်ထက်အများကြီးမြင့်နေတဲ့အချိန်မှာကျတော့
အဲ့ဒီစံနှုန်းတမတ်ချက်ကိုပြည့်မြင်အောင်လုပ်ရဖို့အတွက်ကအရန်ကိုအားစိုက်ထုံးမှုတွေလုပ်ရတယ်အရန်ကိုပြင်ပန်းတယ်ပေါ့နော်အဲ့တော့အဲ့လိုမျိုးအခြေအနေမျိုးတွေမှာဆိုလို့ရှိရင်လည်းကိုယ့်ရဲ့စံနှုန်းတမတ်ချက်ကိုပြန်ပြီးတော့ချိန်ညှိပေးရမှာပေါ့နော်အဲ့တော့စံနှုန်းတမတ်ချက်တွေကိုချိန်ညှိတဲ့နေရာမှာဆိုလို့ရှိရင်တော့ one way ဖြစ်တဲ့ချိန်ညှိမှုတွေဆိုလို့ရှိရင်တော့အရန်အကြီးကိုမရှုပ်ထွေးသေးဘူးပေါ့နော်အဲ့တော့တကယ်လို့စံနှုန်းတမတ်ချက်တွေက two ways ဖြစ်ချိန်ညှိရတဲ့အခြေအနေမျိုးတွေနဲ့ကြုံရပြီဆိုလို့ရှိရင်တော့ကိုထင်မှတ်ထားတာထက်အများကြီးပို့ပြီးတော့ရှုပ်ထွေးသွားနိုင်တယ်ပေါ့နော်အဲ့တော့ two ways ချိန်ညှိမှုဆိုတာဘယ်လိုမျိုးတွေလဲဆိုလို့ရှိရင်တော့လူချင်းကြားထဲမှာရှိရဲ့ဆက်ဆံရေးတွေကိုပြောတာဥပမာကိုနဲ့ကိုရဲ့မိသားစုဝင်တွေကိုနဲ့ကိုရဲ့ဖောက်တယ်တွေကိုနဲ့ကိုရဲ့ဒီဟွာပေါ့နော်မိတ်ဆွေအပေါင်းအသင်းတွေဒါမှမဟုတ်ကိုနဲ့ကိုရဲ့ချစ်တူကြားထဲမှာရှိရဲ့ဆက်ဆံရေးတွေမှာပေါ့နော်အဲ့တော့အဲ့ဒီဆက်ဆံရေးတွေမှာဆိုလို့ရှိရင်တော့တယောက်နဲ့တယောက်ရဲ့စံနှုန်းတမတ်ချက်တွေကကိုက်ညီမှုမရှိတော့ဘူးဖြစ်လာတဲ့အချိန်မှာဆိုလို့ရှိရင်တော့အစင်မပြေမှုတွေဖြစ်လာရပေါ့နော်အဲ့တော့အစင်မပြေမှုတွေဖြစ်ပေါ်လာပြီဆိုလို့ရှိရင်တော့တယောက်ရဲ့လိုအပ်ချက်ကိုတယောက်ကြည့်ပြီးတော့အစင်ပြေအောင်ချိန်ညှိပေးလိုက်လို့ရတယ်ဆိုပေမဲ့လူဆိုတဲ့အမျိုးကလည်းအတကိုအခြေခံပြီးတော့ဖြစ်တည်လာတဲ့လူတွေဖြစ်တဲ့အတွက်ကြောင့်မလို့တခြားလူရဲ့လိုအပ်ချက်ကိုကြည့်ပြီးတယ်ဆိုတာထက်ကိုယ့်ရဲ့လိုအပ်ချက်ကိုပဲကိုကြည့်ရပါတော့အဲ့တော့တခြားလူကိုကိုယ့်ရဲ့လိုအပ်ချက်လိုမျိုးဖြစ်အောင်အတင်းလိုက်ပြီးတော့လောက်ခိုင်းတာပေါ့နော်အတင်းလိုက်ပြီးတော့ချိန်ညှိရပါတော့အဲ့ဒါကြောင့်လည်းလူချင်းချားထဲမှာရှိတဲ့ဆက်ဆံရေးကအရန်ကိုရှုပ်ထွေးတဲ့ဆက်ဆံရေးတစ်ခုဖြစ်လာရပေါ့နော်အဲ့တော့ဒီစံနှုန်းတမတ်ချက်တွေနဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးစံနှုန်းတမတ်ချက်ကမှန်တယ်ဘယ်လိုမျိုးစံနှုန်းတမတ်ချက်ကမားတယ်ဆိုတာတော့တိတိကျကျတော့မရှိပါဘူးဒါပေမဲ့ကိုယ့်ရဲ့စံနှုန်းတမတ်ချက်ကအရန်ကိုအစွန်းမရောက်ဖို့တော့လိုအပ်တယ်ပေါ့နော်။ဘာဖြစ်လို့လဲဆိုလို့ရှိရင်တော့အရန်ကိုအစွန်းရောက်တဲ့စံနှုန်းတမတ်ချက်ကိုလက်ဆုပ်လက်ကင်ထားပြီးတော့အဲ့ဒီစံနှုန်းအတိုင်းပဲတခြားလူအားလုံးကိုလိုက်ပြီးတော့တိုင်းတာနေမယ်ဆိုလို့ရှိရင်တော့ရှင်တန်နေရတာအရန်ကိုခက်ခဲပြင်ပန်းလာမှာပေါ့နော်။အဲ့တော့ဒီကိုယ့်ဘဝမှာကြုံတွေ့ရတဲ့အစမပြေမှုတွေအများစုကကိုယ့်ရဲ့စံနှုန်းတမတ်ချက်နဲ့သက်ဆိုင်နေရပေါ့နော်။အဲ့တော့အဲ့ဒီစံနှုန်းတမတ်ချက်တွေကဘလို့ဖြစ်ပေါ်လာတာလေပေါ့နော်အဲ့ဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့ရှေ့တစ်ပတ်ကျရင်တော့ဆက်ပြီးတော့မျှဝေပေးမှာဖြစ်တဲ့အတွက်စိတ်ဝင်စားဆိုလို့ရှိရင်တော့ page ကို see first လောက်ထားလိုက်ပါနော် see you in this video bye